လုံးပဲမင်္ဂလာပါရှင်ခုပြပေးမယ်စာအုပ်ကလေးကတော့ Olympic Max ပေါ့နော် SAP ကထုတ်ပါတယ် Max Olympic Series ထဲမှာစာအုပ်ကလေး3မျိုးဘော်ဂလန်ပိုင်းမြန်မာစင်တာမှာရောက်ထားတာလေးကိုမိတ်ဆက်ပေးချင်တာပါရှင်အခုပြပေးမယ်စာအုပ်ကလေးကတော့Junior 1ပေါ့နော်အသက်အရွယ်အဖြစ်ဆိုလို့ရှိရင်เนาะ9နှစ်ကနေ10နှစ်အရွယ်တသားတွေမိမိရဲ့အတွက်Max Olympic အတွက်ကိုတီးတန့်လေးကိုထပ်ဆောင်ပြီးတင်ပေးလို့ရတဲ့စာအုပ်ကောင်းလေးဖြစ်ပါတယ်ရှင် SAP ကထုတ်ပါတယ်ရောင်းစည်းလေးကလည်း2000ကျပ်နဲ့ရောင်းပေးမှာဖြစ်ပါတယ်ရှင်အဲ့တော့သူ့ရဲ့အတွင်းလေးတွေမှာဘာတွေပါလဲဆိုတာလေးကိုပြပေးပါမယ်ရှင်ဒီမှာပါဒီလိုလေးပါရှင်အဲ့တော့ဒါလေးက Junior 1ဖြစ်ပြီးတော့primary အနေနဲ့ဆိုလို့ရှိရင်လည်း1 2ပေါ့နော်အသက်အရွယ်အဖြစ်ဆိုရင်တော့9နှစ်ကနေ10နှစ်ရွယ်ကလေးတွေအတွက်တင့်တော်ကောင်းမွန်တဲ့ Max Olympic စာအုပ်ကလေးဖြစ်ပါတယ်ရှင်အဲ့တော့ SAP ဆိုရဲကိုကနော်ဒီ Max အတွက်ဆိုလို့ရှိရင်လည်းတကယ်ကိုကောင်းပါတယ်ပြီးတော့ဒီလိုOlympic ပြိုင်ပွဲအတွက်ကိုပါပေါ့နော်ထပ်ဆောင်ပြီးတော့လေ့ကျင့်ခြင်းနဲ့တသားတွေမိတွေအတွက်ဆိုလို့ရှိရင်ခုလိုမျိုးစမ်းမချိန်လေးမှာဒါလေးနဲ့လေ့ကျင့်လို့ရတဲ့အကြောင်းကိုလည်းထပ်ဆောင်ပြီးတော့တင်ကောင်းပါကြပါရရှင်ပြီးတော့သူကလေနောက်မှာဒီမှာ scan code ကလေးပါတယ်ရှင် scan code ကလေးနဲ့เนาะ scan code ကလေးနဲ့အတူတူ ebook ကလေးတွေကိုလည်းdownload ယူလို့ရပါတယ်ရှင်ebook ကလေးကိုကိုယ့်ရဲ့ကွန်ပျူတာထဲမှာပဲဖြစ်ပေါ့เนาะထည့်ပြီးတော့ထပ်ဆောင်လေးကျင့်နေဆိုလည်းရပါတယ် supplementary ရဲ့ထုံးစံအတိုင်း answer key လေးတွေလည်းနောက်ကြောမှာပေါမှာဖြစ်ပါတယ်ရှင်အဲ့တော့ခုပထမမိတ်ဆက်ပေးတာတော့ Junior 1လေးပေါ့เนาะပြီး2ရဲ့ intermediate တွေကိုလည်းဆက်ပြီးတော့မိတ်ဆက်ပြီးတော့အောင်ပါပါရှင်ခုပြပေးနေရလေးကတော့ Junior 2ဖြစ်ပါတယ်ရှင်သူလည်းရောင်စည်းလေးက2000ပါပဲเนาะဒါလေးကကျွန်တော်တို့လေ original ဟွာเนาะ original book လေးပဲဖြစ်ပါတယ်ဈေးနှုန်းလေးကတော့ဒါကျွန်တော်တို့ discount လေးအများကြီးရထားရတဲ့ကြောင့်ကိုယ့်ရဲ့ကာကာတွေအတွက်ကိုလည်း discount လေးနဲ့ရောင်းပေးခြင်းဖြစ်ပါတယ်เนาะအဲ့တော့ဒါက Junior 2ဖြစ်တဲ့အတွက်ကြောင့် primary 2 3ရွယ်ကလေးတွေအတွက်ဖြစ်ပြီးတော့အသက်အရွယ်ကတော့10နှစ်ကနေ9နှစ်အရွယ်အတွက်ကိုတင့်တော်တဲ့ဒီ max စာအုပ်ကလေးဖြစ်ပါတယ်ရှင်သူရဲ့ content လေးကဒီလိုလေးပါရှင်အဲ့တော့သူလည်း answer key လေးပါမှာဖြစ်ပါတယ်အဲ့တော့ဒီ Olympic Max ပေါ့နော်ဝင်ပြီးတော့ဖြည့်ခြင်းတဲ့ကလေးတွေအတွက်ဆိုရင်ဒီစာအုပ်ကလေးနဲ့လေ့ကျင့်ပေးထားမယ်ဆိုရှင်ဒါပွဲမဲ့ဝင်ခင်မှာလေ့ကျင့်ထားတယ်ဆိုတဲ့အတိုင်းပေါ့နော်လေ့ကျင့်ပေးထားလို့ကောင်းတဲ့စာအုပ်ကလေးဖြစ်ပါတယ်ရှင်ဈေးနှုန်းလေးကလည်း original စာအုပ်ကိုမှ2000ကျပ်နဲ့ရမှာဖြစ်ပါတယ်ရှင်အဲ့တော့ဒါလေးက Junior 2လေးပါရှင်ပြီးရင် intermediate လေးလည်းပြပေးပါအောင်မယ်ရှင်ပညာလေးကတော့ intermediate level အတွက်ဖြစ်ပါတယ်သူကတော့ primary 4နဲ့5အတွက်ဖြစ်ပြီးတော့အသက်အရွယ်ကတော့တဲ့10နှစ်ကနေ12နှစ်အရွယ်တသားတွေမိမိတွေအတွက်ဆိုတင့်တော်တဲ့စာအုပ်ကလေးဖြစ်ပါတယ်သူလည်းရောင်းစည်း2000ကျပ်ပဲဖြစ်ပါတယ်ရှင်အတွင်းလေးပြပေးပါအောင်မယ်ရှင်ဒီမှာ content လေးပါရှင်အဲ့တော့တကယ်လို့ပေါ့နော်ကျွန်တော်တို့ကဒါ short video လေးနဲ့ပဲပြပေးတာဖြစ်တဲ့အတွက်ကြောင့်တေချာမရှင်းလိုက်ဘူးတေချာမမြင်လိုက်ဘူးပေါ့နော်အဲ့ဒါမျိုးဆိုလို့ရှင်လေ video ရဲ့ comment လေးမှာလာရောက်မေးလို့ရပါတယ်ကျွန်တော်တို့ CP ကနေပြီးတော့ဖြည့်ပေးလို့လည်းရပါတယ်ရှင်အဲ့တော့ဒါကတော့ခုမိတ်ဆက်တာကတော့ Max Olympic ကိုမှJunior 1 2နဲ့ intermediate level လေးတွေကိုမိတ်ဆက်သွားတာဖြစ်ပါတယ်ရှင်အဲ့တော့စိုက်နှစ်သက်တယ်ဆိုရင်ဒီ video လေးရဲ့ comment အောက်မှာလာရောက်ဝေလို့ရတယ်လို့ပဲဟိုပေါ့နော် book land မှာမြန်မာဘုစင်တာရဲ့ page messenger လေးကလည်းဝင်လို့ရတဲ့အကြောင်းကိုသင်ကောင်းပါပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်